depends of the weather လား It depends at the weather လား Stop off လည်းမဟုတ်ဘူး at လည်းမဟုတ်ဘူး Welcome to Maddie's English Fix. မနေ့ပြန်အပြင်သွားမလို့ဒါမဲ့ရာသီဥတုပေါ်ပဲမူတည်ပါတယ်ဒါနဲ့ It depends of the weather လား It depends at the weather လား Stop off လည်းမဟုတ်ဘူး at လည်းမဟုတ်ဘူး depend ဆိုရင် on တစ်ခုတည်းပဲသုံးလို့ရတယ်မြန်မာလိုဆိုလို့ရှိရင်တစ်ခုခုဘာညာတရကပေါ်မှာမူတည်တယ်လို့အဓိပ္ပာယ်ရတယ် For example it depends on the weather ရာသီဥတုပေါ်မှာမူတည်တယ်နင်းပေါ်မှာမူတည်တယ်ဆိုလို့ရှိရင် it depends on you the price depends on the quality ဈေးနှုန်းက quality ပေါ်မှာမူတည်တယ်။အော်အမြဲတမ်း on မဲတော့ရမှာပေါ့ရှင်းသွား exactly depends လို့မျိုး on နဲ့အမြဲတွဲသုံးရတဲ့တခြား verb လေးတွေလည်းရှိသေးတယ်နော်။ဥပမာပြောရမယ်ဆိုလို့ရှိရင် rely ပေါ့။တခြား verb လေးတွေကိုသိတဲ့သူရှိလို့ရှိရင်လည်းပြောသွားကြအောင်နော်။ See ya in the next phase. Bye bye.